ကျွန်တော်အခုတလောအမေးများတဲ့မိခွန်းလေးတစ်ခုကိုကျွန်တော်ဖြေပေးခြင်းလို့ပါအဲ့ဒီမိခွန်းလေးကဘာလဲဆိုတော့ဖုန်းတွေဈေးကျဖို့ရှိလားဆိုပြီးတော့မေးတဲ့မိခွန်းပါကျွန်တော်ပုတ်ပွင့်လင်းလင်းနဲ့ဖြေရမယ်ဆိုရင်တော့ဈေးကျဖို့မရှိပါဘူးခင်ဗျာမရှိတဲ့အနေအထားမှာပါကင်ရောစက္ကန်ရောလားဆိုနှစ်ခုစလုံးပါပဲခင်ဗျာပါကင်တွေကလည်းအခုဆိုဈေးကွက်လက်ကျန်နေတဲ့နဲ့ရှိရင်ရှိမယ်နောက်ပိုင်းကျဒီထက်ပိုတက်မဲ့အလားအလာရှိပါတယ်စက္ကန်လည်းဒီတိုင်းပါပဲခင်ဗျာပါကင်တွေကလည်းအဲ့လိုပဲကျွန်တော်တို့ကပုံမှန်ဒီ IMEM ဟုတ်တဲ့ China လုံးတွေ35% တွေပါနေသူတို့ကဆောင်ပြီးသွားရမယ် official သွင်းလာတဲ့လုံးတွေ 12% တို့သွင်းကုန် license လုံးနဲ့ဆိုရင်အဲ့နီးပဲကြမယ်အဲ့တော့သေချာတာကတော့ parking ဈေးတက်ပါမယ်ခင်ဗျာအဲ့တော့ second ဈေးရောဆိုတော့ကျွန်တော်တို့မြန်မာနိုင်ငံမှာ user တွေတော်တော်များများသုံးတဲ့ second phone ဆိုင်ရာဟာတော်တော်များများဒီတရုတ်ပြည်ကသွင်းထားတဲ့အလုံးတွေများပါတယ်100မှ80%လောက်ရှိပါတယ်80လောက်မကောက်ဘူးပေါ့နော်90%လောက်တော့ရှိမှာပါdata တော့မရှိဘူးပေါ့လေကျွန်တော်ရဲ့ convention data ပေါ့နော်ကျွန်တော်ပြတာဘာဖြစ်လို့လဲဆိုတော့ user တွေသုံးလိုက်တဲ့ကကျွန်တော်တို့က second phone မဖြစ်သွားဘူးဗျာဘာလို့လဲဆိုတော့ချို့ဟာတွေကပျက်စီးသွားတဲ့ဟာရှိတယ်ချို့ဟာတွေကပျောက်ဆုံးသွားတဲ့ဟာရှိတယ်ချို့ဟာတွေကပြန်ရောင်းလို့မရတော့တဲ့အနေအထားတွေရှိတယ်အဲ့လိုမျိုးဆိုတော့ဒီ user တွေသုံးလိုက်တဲ့ဖုန်းတွေကကျွန်တော်တို့က second ဖြစ်မလာဘူးပေါ့နော်အဲ့တော့ဒီဈေးကွက်ကြီးမှာလည်းအခုကဝင်ငွေတွေကနဲတာတော့ second တွေကအရန်ကုန်မှာဝယ်လူအားများလာတော့တော်တော်များများတရုတ်ပြည်ကနေသွင်းရပါတယ်ဥပမာမြန်မာနိုင်ငံက user တွေကထွက်လာတဲ့အလုံးတစ်ထောင်တရုတ်ပြည်ကသွင်းရတာအလုံးတစ်သိန်းလောက်သွင်းရတာပါအဲ့လောက်ကွာခြားချက်ရှိတာပါအဲ့တော့ second market ကြီးကဘာဖြစ်လို့ကျွန်တော်တို့ကဈေးတွေ second ဈေးကတက်လာနိုင်မလဲ second phone တွေရှားလာမလဲဆိုတဲ့ဟာကြတော့ဟိုကသွင်းလာတဲ့ဖုန်းတွေကျွန်တော်ဒီရရင်ပေးချပါတယ်အခွန်က 35% ဆောင်ရတော့ပါမှာဘာဖြစ်လို့ဆိုတော့ဒီကျွန်တော်တို့ဒီရော်ကြီးတွေပိုင်းနဲ့ 35% လောက်ဆောင်မရမှာပါအဲ့တော့ဆောင်လိုက်ပြီဆိုတော့ねကျွန်တော်တို့အဲ့ second phone တွေအကုန်လုံးဒီparking ဈေးနီးကိုကတ်ပြီပေါ့နော်အဲ့တော့ parking ဈေးကတ်ပြီဆိုရင်ကျွန်တော်တို့ဒီ customer တွေကဘယ် second ဝယ်တော့မလဲကျွန်တော် parking ပဲဝယ်တော့မှာပေါ့အဲ့လိုနေထားမှာဆိုကျွန်တော်တို့က second တွေကဝယ်မဲ့လူနဲလာရင်တရုတ်ပြည်ကနေသွင်းတဲ့လူတွေနဲလာမှာအဲ့တော့ဈေးကွက်ထဲမှာ second phone တွေကရှားလာမယ်အဲ့လိုဖြစ်လာတော့နောက်ပိုင်းကျရင် second phone တွေကကျွန်တော်တို့ဈေးတွေအဲ့ဟာတွေကဈေးတက်လာမှာပေါ့လေအဲ့လိုမျိုးနေထားမှာရှိပါတယ်အဲ့တော့ဒါကတော့ကျွန်တော်ကဈေးမကျနိုင်တဲ့အနေထားတစ်ခုကိုကျွန်တော်တို့ကရှင်းပြတာပါလောလောဆယ်နေထားရမှာပေါ့နော်အဲ့တော့ကျွန်တော်အကြံပေးချင်တာကတော့ဖုန်းတွေကိုမိတ်ဆွေတို့ဝယ်ထားတဲ့ဖုန်းတွေရှိမယ်ဆိုရင်အဲ့ဒီဖုန်းတွေကို view design နဲ့တိတိကျကျနဲ့သုံးစွဲပါနောက်တစ်လုံးဝယ်ဖို့ဆိုရတယ်အဲ့ဒီဝယ်ထားတဲ့ဖုန်းတစ်လုံးကိုပဲနောက်ထပ်4 5 6နှစ်ဘယ်လိုသုံးပြုလို့ရမလဲဆိုတဲ့ဟာလည်းပဲသုံးပြုပါတကယ်အရေးကြီးတဲ့ဟာပဲသုံးပြုပါမလို့ Apple နဲ့ဖုန်းတွေ performance ကျစေမဲ့ဟာမျိုးတွေကိုအသုံးပြုခြင်းကိုရှောင်ပြီးသုံးပေးပါပြီးတော့ဖြစ်နိုင်မယ်ဆိုလည်းပြုပြင်ပြီးတော့သုံးပေးပါအဲ့ဒါမှသာမိတ်ဆွေတို့ရဲ့ budget ကိုချွေတာရောက်မှာပေါ့နော်မဟုတ်ဘူးဆိုရင်တော့ဖုန်းတွေကဈေးတွေကအဆမတန်တက်လာမှာဆိုတော့ကျွန်တော်တို့ကဘလို့မှဗျာဒီဖုန်းဆိုင်တွေလည်းစင်မပြေဘူး customer တွေလည်းစင်မပြေတဲ့အနေထားတွေပေါ့ဗျာအဲ့တော့ကျွန်တော်ခုနအကြံပေးရဲ့အတိုင်းပဲမိမိမှာရှိတဲ့ပစ္စည်းကိုရိုးသေးသေးနဲ့ view design ကန်တွဲသုံးစွဲဖို့ကျွန်တော်တို့အကြံပေးပြရစီခင်ဗျာကျေးဇူးပါ